အားလုံးပဲမင်္ဂလာပါအင်းကြီးမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း3ရဲ့ Lesson-19 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်2ရဲ့နံပါတ်စာလုံးကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်စာလုံး 6 by 11 into 5 1 by 2 by 3 by 4 into 2 2 by 3 by 2 3 by 8 minus 1 3 by 4 by 1 2 by 5 minus 1 3 by 10လို့ပေးထားပါတယ်ကိန်းရောကိုတွေ့ရင်အပိုင်းကိန်းပြောင်းပါမယ်6 by 11က6 by 11မှာ into ပါကိန်းရောပြောင်းလို့ရရှိလာသောတန်ဖိုးသည်11 by 2ပဲဖြစ်ပါတယ်3 by 4 into ပါကိန်းရောကိုအပိုင်းကိန်းပြောင်းလို့ရရှိလာသောတန်ဖိုးသည်8 by 3ပဲဖြစ်ပါတယ်ကိန်းရောကိုအပိုင်းကိန်းပြောင်းလို့ရရှိလာသောတန်ဖိုးသည်90 by 8ပါလက္ခဏာက minus ပါအပိုင်းကိန်းပြောင်းလို့ရရှိလာသောတန်ဖိုးသည်7 by 4ပဲဖြစ်ပါတယ်ပိုင်းခြေတန်ဖိုးဖြည့်ရှင်းပါမယ်အပိုင်းကိန်းပြောင်းလို့ရရှိလာသောတန်ဖိုးသည်7 by 5ပဲဖြစ်ပါတယ် minus ပါအပိုင်းကိန်းပြောင်းလို့ရရှိလာသောတန်ဖိုးသည်30 by 10ပဲဖြစ်ပါတယ်ခြေတရားတန်ဖိုးရှိပါတယ်11နဲ့11ကျေသွားပါမယ်2 3လီ6ပါ3နဲ့3ကျေပါမယ်4 2လီ8ပါရရှိလာသောအပိုင်းကိန်းကိုပြောပါဆိုရင်3 by 2ပဲဖြစ်ပါတယ်အပိုင်းကိန်းတွေကိုပေါင်းသည်ဖြစ်စေနှုတ်သည်ဖြစ်စေပိုင်းခြေ2မှာပေါင်းလို့နှုတ်လို့ရတာပဲဖြစ်ပါတယ်ဘုံပိုင်းခြေကိုဆရာတို့အိတ်ထားပါမယ်90 minus ပါပိုင်းခြေကို2နဲ့မြောက်ရင်ပိုင်းဝေကိုလည်း2နဲ့မြောက်ပါတယ်9လီ14ပါပိုင်းခြေတန်ဖိုးဖြည့်ရှင်းပါမယ်ဘုံပိုင်းခြေကိုထမ်းထားပါမယ်ပိုင်းခြေကို2နဲ့မြောက်ရင်ပိုင်းဝေကိုလည်း2နဲ့မြောက်ပါတယ်9လီ14ပါ40 minus 30 by 10ပဲဖြစ်ပါတယ်ပိုင်းဝေဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည်5 by 8ပဲဖြစ်ပါတယ်ပိုင်းခြေဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည်1 by 10ပဲဖြစ်ပါတယ်3 by 2 by မှာ5 by 8က5 by 8ပါအစားကိုအမြောက်ပြောင်းပါတယ်အောက်ကိန်းပြောင်းမြန်လန်လို့ရရှိလာသောတန်ဖိုးသည်10ပဲဖြစ်ပါတယ်2 4လီ8ပါ2 5လီ10ပါခြေစရာတန်ဖိုးမရှိတော့သည့်အတွက်ပိုင်းခြေချင်းချင်းမြောက်ပါမယ်ပိုင်းဝေချင်းချင်းမြောက်ပါမယ်ရရှိလာသောတန်ဖိုးသည်25 by 4ပဲဖြစ်ပါတယ်ဆရာတို့အစားကိုအမြောက်ပြောင်းပါမယ်နောက်ကိန်းကိုပြောင်းမြန်လန်ပါမယ်နောက်ကိန်းပြောင်းမြန်လန်လို့ရရှိလာသောတန်ဖိုးသည်4 by 25ပဲဖြစ်ပါတယ်2တက်လီ2ပါ2နဲ့လီ4ပါခြေစရာတန်ဖိုးမရှိသည့်အတွက်ဝေချင်းမြောက်ပါမယ်ခြေချင်းမြောက်ပါမယ်ရရှိလာသောအဖြေကိုပြောပါဆိုရင်6 by 25ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ